อธิกาဝင်တာကနှာခေါင်းနဲ့ပတ်သက်ကဝင်ဟုတ်ဟုတ်နော်ဉာဏ်လုံးကတော့ပြုတ်ပြီးမှဝင်မှာပေါ့ဟုတ်ကဲ့အဲ့တော့မတ်ကတော့နှာခေါင်းနဲ့ပတ်သက်ကနာမည်ကနှာခေါင်းစီးပတ်သက်စီးပေါ့ဟုတ်နော်နှာခေါင်းစီးဆိုတဲ့ကလုံးနဲ့ဆိုင်ရဲ့ဖေးရတော့နှာခေါင်းစီးပတ်သက်စီးတဲ့ကလုံးပြောင်းကျင်တယ်ဟုတ်နှာခေါင်းစီးပတ်သက်စီးရတော့တေချာပေါက်ငွေအောင်ပိတ်ထားတယ်ပိတ်ထားတယ်ဟုတ်အဲ့တော့မတ်နဲ့ဖေးစီးနှာခေါင်းကတစ်ခုကိုရွေးပါဆိုတော့မတ်ဆိုပဲရွေးရပါလိမ့်မယ်ဖေးစီးကသူတတ်ထားတဲ့ဘလောက်ပဲကတ်တယ်ပြောပြောစပိတ်ချင်တယ်တမီးဟုတ်ကဲ့လေရဝင်သွားလို့ရတယ်နှာခေါင်းနဲ့ဝင်သွားလို့ရတယ်ဖေးစီးရဲ့ကောင်းတဲ့ချက်ကလက်နဲ့မထိမိတာပဲကောင်းပြီအဲ့တော့မတ်မတပဲဖေးစီးပဲတက်လို့ရလားလို့မေးရင်တော့ပြက်ပြက်တတမရပါဘူးလို့ခင်ဗျာလေမတ်ကောဖေးစီးကိုတိုက်ရင်ကောင်းတယ်လားအဲ့ဒါဆိုတော့ကောင်းတယ်မတ်တက်ထားတာကနှာခေါင်းနဲ့ပတ်သက်ကိုလုံမယ်ဖေးစီးတက်လိုက်ရင်မျက်လုံးလုံမယ်မျက်လုံးကိုမထိမိဘူးနှာခေါင်းမှာတစ်ခုကိုရွေးမယ်ဆိုတော့မတ်တစ်ခုကတော့မဖြစ်မနေတာပါဒါပေမဲ့ခုနလိုပေါ့လူနာတွေဘာတွေနဲ့ထိတွေ့နေတဲ့လူမျိုးဆိုရင်တော့ mask coffee ဆီရောတတ်တာတော့ပိုကောင်းတာပေါ့တမီးဒါပေမဲ့အဲ့နှစ်ခုမှတစ်ခုရွေးပါဆိုတော့ mask ကြီးရတယ် face ကြီးတစ်ခုတည်းနဲ့တော့မလုံလောက်ဘူးတမီးဒါပေမဲ့တော့တချို့ကျတော့လည်းလေဟို user မှာရွေးနေရလို့ပြောလို့ရလားမသိဘူးအခုနောက်ပိုင်း face ကြီးကလည်းမျိုးစုံလေးလေဒီဇိုင်းပေါင်းစုံလေးတွေပေါ်လာတဲ့အခါကျတော့အဲ့ဒါလေးတွေပဲတက်ပြီးတော့သွားနေကြရဲ master ဆီကမလိုဘူးဆိုတော့အယူဆလေးတွေဝင်နေကြတာမျိုးတွေလည်းတွေ့ရတယ်ပေါ့အဲ့တော့ဘေးတော့ mask ကိုလည်းဒီဇိုင်းလေးတွေကောင်းအောင်လေးထုတ်ရမလို့ဆိုတမီးကတတ်ထားသူလေးဟုတ်ကဲ့ဟုတ်ကဲ့နော်အခုရှိတာကလေ mask ကကလေးနည်းနည်းအောင်ကလေးဆိုတော့ mask ကအနေရရှိတယ်အနေရရှိတယ်ဟုတ်ဒါမိဘကဆက်ကြည့်နေတော့ရတယ်ပေါ့ဟုတ်ဟုတ်အဲ့တော့တမီးတွေ့လိုက်မှာပေါ့တလောကတချို့နိုင်ငံမှာမွေးငါးကလေးတွေကိုပြည့်စည်လေးတတ်ပြီးတာဟုတ်ဟုတ်အဲ့လိုဟာမျိုးတွေကတော့အိပ်ပဲရှိတယ်ပေါ့ဟုတ်ကလေးကတော့တည့်ရတိုင်းပဲလေဟိုလူတော်တဲ့သွားမှလည်းပုံဘာလည်းပုံဘူးအဲ့လိုချိန်မှတော့ face shield ကကောင်းတာပေါ့ဟုတ်ဒါပေမဲ့တကယ်တော့ယောဂါကိုကာကွယ်နေတာကတော့မတ်ကကာကွယ်နိုင်ပါတယ်ခုနပြောလို့မတ်ကလည်းအခုသုံးနေတဲ့ cloud mask တွေပေါ့လေအခုမတ်တွေမှာခုနကကာကွယ်မှုရှိတဲ့ filter လေးတွေထည့်ပြီးတော့သုံးတာတော့ပိုကောင်းပါလိမ့်မယ်အဲ့တော့တဘောကအကျင့်ပဲခုနလည်းပြောခဲ့ပါပြီမတ်က droplet အမှုန်ဖွားလို့ filter လုပ်တာ layer filter မလုပ်ပါဘူးရှင်းလို့ရပါတယ်ဒါပေမဲ့တိတ်ခက်ခဲလာရင်ဒီနောက်ကအောက်ကဟာလေးကိုဒီလိုလုပ်ပြီးတော့အာပါရှူပြန်လုပ်ပါဒါပေမဲ့နေရာတော့ကြည့်အောင်နော်လူတွေကြားတဲ့တော့ဒါမလုပ်နဲ့ပေါ့လူမရှိတဲ့နေရာမှာဒါလေးပဲလှန်လိုက်ပြီးတော့အာပါရှူပြန်လုပ်လို့ရပါတယ်မတ်ကကင်မိပြီဆိုရင်ခြေကိုလုံးဝမကင်ပါနဲ့ချွတ်လာတော့ဒီကနေချွတ်ရမှာဒီလိုထုတ်လိုက်ထုတ်လိုက်ထုတ်လိုက်တဲ့လည်းတော့မလုပ်ပါနဲ့အကျင့်ရသွားရင်ရှူလို့ရှူနေမှတော့မဖိပါဘူးလှုပ်ချင်ရင်တော့ဒီအောက်ကဟာလေးပဲဒီလက်မလေးနဲ့အဲ့ချိန်မှာရေးကြည့်တာဒီလက်ကလည်းတတ်မလို့လေလက်ကိုသေးချာသေးလက်မလေးနဲ့ပဲလှရှူပြန်ထုတ်ပြီးတော့လက်ပြန်သေးအဲ့လိုလုပ်လို့ရပါတယ်CFM, caring for well-being.